Hello everybody, this is Aisha. Today in this video, we're going to practice basic English speaking. Some of my viewers have asked me to make video about basic speaking. So something had come to my mind, and that is the phrase, I don't like. Of course, we're going to be practicing basic speaking by using this phrase. How do we practice? Well, we're going to be practicing speaking by using the phrase, I don't like with the ing or a noun. အားလုံးပဲမင်္ဂလာပါရှင် Aisha ဖြစ်ပါတယ်ဒီနေ့ဗီဒီယိုထဲမှာတော့ basic English speaking လေ့ကျင့်ကြမှာဖြစ်ပါတယ်တချို့ viewer တွေတောင်းဆိုထားတဲ့အတိုင်းဒီ basic speaking လေးကိုတင်ပေးပါဆိုတဲ့အတွက်ဒီနေ့ speaking လေ့ကျင့်ဖို့အတွက် I don't like ဆိုတဲ့ဒီ phrase လေးကိုရွေးထားတယ်ဒီ I don't like ဆိုတဲ့ဒီ simple phrase လေးကိုပဲအသုံးပြုပြီးတော့ဘယ်လို speaking ကို expand လုပ်လို့ရတယ်ဆိုတာကိုပြောပြပေးသွားမှာဖြစ်တယ်အဲ့တော့ I don't like ရဲ့အနောက်မှာthe ing ဖြစ်စေ noun ဖြစ်စေလိုက်ပြီးတော့မှ speaking ကိုလေ့ကျင့်ကြမှာဖြစ်ပါတယ်ကအပြင်မှာအစားအသောက်ထွက်စားရတာကိုမကြိုက်ဘူးဆိုလို့ရှိရင် I don't like အပြင်မှာအစားထွက်စားရတာကို eating out the ing နဲ့ပြောတယ် eating out so I don't like eating out အပြင်ထွက်ပြီးတော့စားရတာကိုမကြိုက်ဘူးI don't like eating out အပြင်ထွက်ပြီးတော့စားရတာကိုမကြိုက်ဘူးသမီးကြီးချက်ပြုတ်ရတာကိုမကြိုက်ဘူးဆိုရင်သမီးကြီးချက်ရတာကိုက cooking အဲ့တော့မကြိုက်ဘူးဆိုတော့ I don't like သမီးကြီးချက်ရတာကိုမကြိုက်ဘူးဆိုရင် I don't like cooking မိမိကသိပ္ပံပညာရပ်ကိုမကြိုက်ဘူးဆိုရင်သိပ္ပံပညာရပ်ဆိုတာက science မကြိုက်ဘူးဆိုရင် I don't likeသိပ္ပံပညာရပ်ကိုမကြိုက်ဘူးဆိုရင် I don't like science အဲ့တော့သိပ္ပံပညာရပ်ကိုလေ့လာရတာမကြိုက်ဘူးဆိုရင် studying science ဘာ ing ဖြစ်သွားတယ်အဲ့တော့ I don't like studying science technology မကြိုက်ဘူးဆိုရင် I don't like technology ဒီပညာကိုမကြိုက်ဘူးရုပ်ရှင်သွားကြည့်တာကိုမကြိုက်ဘူးဆိုရင်ရုပ်ရှင်သွားပြီးကြည့်တာက going to cinema ရုပ်ရှင်သွားကြည့်တာ going to cinema မကြိုက်ဘူးဆိုတော့ I don't like ရုပ်ရှင်သွားကြည့်ရတာမကြိုက်ဘူးဆိုရင် I don't like going to cinema ရုပ်ရှင်သွားကြည့်ရတာကိုမကြိုက်ဘူးမိမိကအိမ်လုပ်လို့ရတာကိုမကြိုက်ဘူးဆိုရင်အိမ်လုပ်ကို housework အိမ်လုပ်ရတာက doing housework မကြိုက်ဘူးဆိုတော့ I don't like doing housework မိမိကရေမွေးမကြိုက်ဘူးဆိုရင်ရေမွေးကို consume ရေမွေးမကြိုက်ဘူးဆိုရင် I don't like perfume မိမိကအဆိုးမြင်တဲ့လူတွေကိုမကြိုက်ဘူးဆိုရင်အဆိုးမြင်တဲ့လူတွေက negative people မကြိုက်ဘူးဆိုတော့ I don't like အဆိုးမြင်တဲ့လူတွေကိုမကြိုက်ဘူးဆိုရင် I don't like negative people ကျွန်မအဆိုးမြင်တဲ့လူတွေကိုမကြိုက်ဘူး social media သုံးတာကို using social media သုံးတာကို using social media မကြိုက်ဘူးဆိုတော့ I don't like social media သုံးရတာကိုမကြိုက်ဘူးဆိုရင် I don't like using social media သုံးရတာကိုမကြိုက်ဘူး drama movie တွေကြည့်ရတာကိုမကြိုက်ဘူးဆိုရင် drama movie တွေကြည့်တာကို watching drama movie မကြိုက်ဘူးဆိုရင် I don't like watching drama movies drama movie တွေကြည့်ရတာကိုမကြိုက်ဘူးမိမိက comedy တွေကြည့်ရတာကိုမကြိုက်ဘူးဆိုလဲဒီတိုင်းပဲ I don't like watching comedies
science fiction movie တွေကြည့်ရတော့မကြိုက်ဘူးဆိုလို့ရှိရင်လည်း I don't like watching science fiction movie or science fiction films မိမိကနိုင်ငံခြားအစားအစာတွေကိုမကြိုက်ဘူးဆိုရင်နိုင်ငံခြားအစားအစာကို foreign foods အဲ့တော့မကြိုက်ဘူးဆိုတော့ I don't like foreign foods မိမိက online ကနေစာသင်ရတာကိုမကြိုက်ဘူးဆိုရင်ကျောင်းသားဆိုပါလို့ကိုက online ကနေစာလေ့လာရတာကိုမကြိုက်ဘူးဆိုရင် I don't like studying online online ကနေလေ့လာတာက studying online I don't like studying online ကနေစာလေ့လာတာမကြိုက်ဘူးမိမိက teacher ဖြစ်မယ် online ကနေစာသင်ရတာကိုမကြိုက်ဘူးဆိုရင် I don't like teaching online မိမိကလေယာဉ်စီးရတာကိုမကြိုက်ဘူးဆိုလို့ရှိရင်လေယာဉ်စီးတာကို flying I don't like flying လေယာဉ်စီးရတာမကြိုက်ဘူးကားမောင်းရတာကိုမကြိုက်ဘူးဆိုရင်ကားမောင်းတာကို driving so I don't like driving မိမိကနိုင်ငံခြားမှာသွားပြီးတော့စာသင်ရတာကျောင်းသွားတက်ရတာကိုမကြိုက်ဘူးဆိုရင်ကျောင်းသွားတက်တာကို studying abroad တော့မကြိုက်ဘူးဆိုတော့ I don't like studying abroad နိုင်ငံခြားသွားပြီးတော့ကျောင်းတက်ရတာမကြိုက်ဘူးမိမိက game တွေကစားရတာကိုမကြိုက်ဘူးဆိုလို့ရှိရင် game ကစားတာကို playing games မကြိုက်ဘူးဆိုတော့ I don't like playing games game တွေကစားရတာကိုမကြိုက်ဘူးအဲ့တော့ဒီ I don't like ဆိုတဲ့ phrase ရဲ့နောက်မှာ verb ing ဖြစ်စေ noun ဖြစ်စေမိမိမနစ်သက်တဲ့အရာတွေကိုထည့်ပြီးတော့မှဒီ speaking ကိုအများကြီး expand လုပ်လို့ရတယ်အခုဒီမှာပေးထားတာကဒါနမူနာပဲဖြစ်တယ်ကိုမိမိဘယ်လိုမျိုး expand လုပ်ခြင်းလဲထပ်ပြီးတော့သူ့ရဲ့နောက်မှာ noun ဖြစ်စေ verb ing ဖြစ်စေထည့်ပြီးတော့မှ speaking ကိုတိုးပွားအောင်လေ့ကျင့်လို့ရတယ်အဲ့တော့မကြိုက်တဲ့အရာတွေကို I don't like အနောက်မှာ verb ing noun နဲ့ပြောတယ်ဆိုရင်ကြိုက်တဲ့အရာတွေဆိုရင်တော့ I don't like နေရာမှာ I like အနောက်မှာအတူတူပဲ verb ing noun လိုက်ပြီးတော့ကြိုက်တဲ့အရာတွေကိုအစားထိုးပြီးတော့ပြောလိုက်လို့ရတယ်အဲ့တော့ကြိုက်တဲ့အရာကိုပြောရင် I like ကြိုက်ဘူးဆိုရင်တော့ I don't like Well, this is all for today, and I really hope you learned something very useful from it. And if you like the video, don't forget to like, comment, and share it. If you are watching my videos for the first time, make sure you click on the subscribe button and the bell down below so that you never miss any of my upcoming videos. Thank you for watching. I'm gonna see you again.